ကိုပညာဒနာသင်ပေးမှာတော့ဒီ smoking toning လေးတွေကိုပညာဒနာအနေနဲ့သင်ပေးမှာဖြစ်ပါတယ်။အခုသင်ပေးမယ့် pattern design လေးကတော့ဒီ design လေးကိုသင်ပေးမှာဖြစ်ပါတယ်။ဝတ်တဲ့ပစ္စည်းတွေကတော့ဒီပိတ်ဆက်ရဲ့ပြီးတော့အချီလုံးရဲ့အက်ရဲ့ပြီးတော့ခဲတံလေးရဲ့ပြီးတော့ပေတံရဲ့ပြီးတော့ချီဖြတ်တဲ့ကကြီလေးရဲ့လွှဲပါတယ်။အဲခုနပုံစံလေးကို smoking ထိုးဖို့အတွက်ဆိုလို့ရှင်ဒီ pattern လေးကိုပိတ်စာပေါ်မှာအရင်ဆုံးကူးပေးထားပါမယ်။အဲဒါလေးကတော့မားဆွဲမီဝါလို့ချစ်ထားပါဘောနော်။အဲဆိုလို့ရှင်ဒီတိုင်းလေးကိုတလက်မပလဲပေါ့နော်။တလက်မပလဲစတူရန်ကွက်လေးနဲ့ကုံလုံးကိုလုံးမဲ့ပိတ်စာပေါ်မှာဒီ pattern လေးကိုကူးပေးထားပါမယ်။တတိထားမှာတော့ဒီကြားထဲမှာပေါ့နော်။ဒီ pattern နှစ်ခုပူပြီးလို့ရှိရင်ဒီကြားထဲမှာတကွက်အလွတ်ခြံထားရဲဆိုတာကိုသတိထားပြီးဆွဲပေးပါတော့အရင်ဆုံးခုနဒီပြထားတဲ့ pattern လေးကိုပိတ်ဆက်ရဲ့မလပုံမှာအရင်တင်ဆွဲမယ်ပေါ့နော်ဒီပေတန်းရဲ့တလက်မှချပြီးစတူရန်ကွက်လေးဆွဲမယ်ဆဆွဲရဲ့အခါမှာဟိုတွဲချုပ်ဖို့အတွက်ချုပ်စာအတွက်ကိုနှစ်လက်မလောက်ကိုဘေးစွန်နေဘက်ကိုခြံထားပေးပါမယ်နော်အဲခုနလိုမျိုးအကွက်တင်လိုက်မချလဲရတယ်ဒီဘေဘေဘတ်တွေကိုနလမလောက်စီချုပ်စားရဲခြံထားပြီးလို့ရှင်တလမခြားစီကိုအဆက်လေးလိုက်ချထားမယ်ပေါ့နော်အပေါ်ကိုလိုချင်တဲ့လောက်ရှေးပက်လဲထိပေါ့နော်အဲခုနပတန်တိုင်းလေးကိုကူဆွဲလိုက်မယ်ဒီလိုမျိုးကူဆွဲပြီးသွားပြီဆိုလို့ရှိရင်စပြီးတော့ချုပ်လို့ရပြီ။ပြီးရင်အခုမြင်းဆွဲထားရပေါ့နော်ဒီနေရာလေးတွေကိုလိုက်ပြီးတော့တုပ်လိုက်မယ်နော်။ခုနချုပ်ရအောင်မရှင်းပါဆိုလို့တစ်ခါပြန်ပြပါပြီမယ်ပထမဦးဆုံးဒီနှစ်ခုတွဲစီကိုနော်ပူချုပ်တာပေါ့နော်ပူချုပ်တဲ့အခါမှာဒီမှတ်နဲ့ဒီမှတ်နဲ့ကိုပူလိုက်ပြီးပူလိုက်ပြီးွားလို့ရှင်ဒီမှတ်ကိုကူးမယ်ဆိုရင်ဒီလိုမျိုးပေါ့နော်ပူလိုက်ပြီးရင်ဒီနောက်တစ်မှတ်ကိုကူးတဲ့နေရာမှာဂျားထဲမှာအက်ချီကိုရော့ရော့လေးပဲထားထားမယ်ပြီးတော့မှနောက်နှစ်မှတ်ကိုဒီလိုမျိုးနောက်နှစ်မှတ်ကိုထပ်ပြီးတော့ပူမယ်ပူပြီးရင်ဂျားထဲမှာအက်ချီရော့ရော့လေးပဲထားမယ်ဒီလိုမျိုးထပ်ပူမယ်အဲ့လိုမျိုးပဲသွားရတာပေါ့နော်အခုဆိုရင်တော့ဒီ smoking pattern လေးကိုရပါပါပြီဒီလိုမျိုးလေးပေါ့နော်ဒီဟိုဘက်မှာကြာတော့ဒီလိုမျိုးလေးတွေအခြေတည်တွေကတော့ဒီလိုနေဖြစ်နေရမယ်